都会演，都会演，我演。ကိုကြီးဗီဒီယိုရိုက်ရမှာရပါစီအားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ဒီနေ့တော့မတ်ချိုရဲ့အဖေရဲ့ဓမ္မမိတ်ဆွေတွေကိုအလှူဒါနလေးတစ်ခုပြုလုပ်ပါတယ်ခောက်ဆွဲကြော်လေးနဲ့ဒီဝက်သားတုတ်ထိုးလေးတွေပေါ့နော်လုပ်ပြီးတော့ကျွေးပါမယ်ရှင်တငယ်ချင်းတို့ဒီဗီဒီယိုလေးကိုလိုက်ပါကြည့်ရှုအားပေးကြအောင်နော်ဒါလေးကတော့မတ်ချိုကခောက်ဆွဲကြော်ကြော်ဖို့အတွက်အားလုံးပေါ့နော်ခောက်ဆွဲကိုစားရဲ့အချိုမုတ်ကလေးရဲ့နောင်ပဲငပြရဲ့အကြည့်ရဲ့အနောက်ရည်လေးရဲ့ရောပြီးတော့ပေါ့နော်အရသာဝင်အောင်နေထားပါလေရှင်ဒါလေးကတော့ခောက်ဆွဲနဲ့ကြော်မယ်အတီးရွက်စုံလေးတွေခီးထားတာပါစေးကြတယ်စားလေးနဲ့ရေးစီအောင်လို့နော်ဒါလေးကတော့ဝက်သားပေါ့နော်ဝက်သားစားမယ်လူတွေအတွက်ကိုဝက်သားတအိုးကြော်မယ်ဒါကတော့ကြက်သားစားမယ်လူတွေအတွက်ကိုကြက်သားတအိုးကြော်ပါမယ်ရှင်ဒါလေးတွေကတော့ခောက်ဆွဲကြော်ထဲမှာထည့်ဖို့အတွက်ပေါ့ပဲပြားလေးရဲ့ကြက်ဥလေးရဲ့ဒါလေးတွေကကြတော့တရုတ်နဲ့မှုရအောင်လို့ပေါ့နော်တရုတ်နဲ့ဒါလေးကကြတော့ဟင်းညိုလေးအတွက်အကြမ်းဆိုင်ဟင်းညိုလေးချက်မယ်အဲ့ဒီအတွက်ပါကဲအခုစချက်ကြလိုက်ကြရအောင်နော်ဟုတ်ကဲ့ပါစချက်တော့မယ်နော်ကိုးပူသွားပြီဆိုရင်တော့ကျွန်တော်စီထည့်ပါမယ်ရှင်စီကအရင်အများကြီးလည်းမထည့်ဘူးနော်စီပူပြီဆိုရင်တော့ကြက်သွန်ပြူရင်ထည့်ပါမယ်ရှင်ကြက်သွန်ကိုနည်းနည်းလေးမှုေးပြီးနည်းနည်းရဲလာအောင်ပေါ့နော်ကြော်ပေးပါမယ်ရှင်မိုက်ကွာဝက်သားလေးပေးရဲလာပြီဆိုတော့ဝက်သားထည့်ပါမယ်ရှင်ဆောင်းလို့ထည့်ပါမယ်ပဲငပြားကြီးအကြည့်လေးနည်းနည်းထည့်ခောက်ဆွဲမှလည်းထည့်ထားတော့ဒီမှာတော့အရင်မထည့်တော့ပါဘူးနော်ခရုလေးထည့်ပါနော်မိုင်းရဝက်ပြုတ်ရည်လေးလောက်ပေးပါဝက်ပြုတ်လေးနဲ့ထည့်ပါနော်ဒီမှာဒီထဲကိုတော့အရသာလေးမထည့်သေးပါဘူးရှင်လိုအပ်မှထည့်ပါမယ်နော်အဲ့တော့ခောက်ဆွဲမှာအရသာနယ်ထားတယ်ဝက်ပြုတ်ရည်မှာလည်းအရသာလေးထည့်ထားတဲ့အတွက်လိုအပ်မှပဲထည့်ပါမယ်ရှင်ဒီလေးနည်းနည်းထပ်ထည့်ပါမယ်နော်ဝက်ပြုတ်ရည်နည်းနည်းလေးနူးအောင်ချက်ပါမယ်နော်ဘာလို့အသက်ကြီးတဲ့လူတွေဆိုတော့လေအသီးရွက်ကနည်းနည်းလေးမိုင်းမစားနိုင်မှာဆိုလို့ပေါ့ခောက်ဆွဲထည့်ပါမယ်နော်ဆုံးလက်ချောင်းသုံးပါနော်ဆုံးလက်ချောင်းနဲ့ကိုရမယ်နာလေးပြထည့်ပါမယ်ရှင်တရုတ်နဲ့ထည့်ပါမယ်ရှင်ရဲဥထည့်ပါမယ်ရှင်ရဲဥလေးတွေကိုကျွန်မကြော်ပြီးညှက်ထားတာပါနော်
ဒီမှာဝက်ပြုတ်ရည်လေးနည်းနည်းထပ်ဆန်ပါရှင်နည်းနည်းစိုးစိုးလေးပေါ့နော်စိုးစိုးလေးစားလို့ရတဲဟိုကြီးကြီးနဲ့ကြော်တဲ့ခါကျတော့ငွေရတာနည်းနည်းပိုကောင်းတာပေါ့ဒီမှာဝက်ပြုတ်ရည်လေးထပ်ထည့်ပါမယ်စူအောင်ပေါ့နော်စူစူလေးစားရအောင်မရုပ်ကောင်းလေးထည့်ပါမယ်ရှင်မရုပ်ကောင်းအနံ့လေးပေါ့နော်အနံ့လေးပါအောင်နည်းနည်းထည့်ပါမယ်ရှင်မာကြီးလာပါအောင်နည်းနည်းလေးမြည်ပေးပါဟုတ်တယ်နော်မြည်ကြည့်လားအားလုံးလည်းပြောဟုတ်မပြရဘူးအဆင်ပြေပါတယ်စားမယ်ဆိုလို့ရလားဒီလောက်လေးပဲထားလိုက်ပါနည်းနည်းပေါ့ကြောက်လေဟုတ်လားအဲ့လိုရတယ်ခောက်ဆွဲရောအပြော့နေမှာတော်ပဲလားဟောဒါဆိုရင်တော့ခောက်ဆွဲကြော်လေးတအိုးတော့ရပါလိမ့်ရှင်ဗီဒီယိုရှင်းမှာဆိုးတဲ့အတွက်ကျွန်မစက်သားနဲ့ကြော်တာမပြတော့ပါဘူးเนาะတော့ရိုက်ဖတ်နေတယ်ဝေတော့ရိုက်ကိုကြီးဗီဒီယိုရိုက်မဟုတ်ကဲစမ်းမယ်ကဲစမ်းမယ်ဟုတ်ပြီကဲစမ်းမယ်ဒါကြီးကဲတိုင်းလားအဲ့တော့ကျွန်တော်လုပ်ခဲ့ဒါပေမဲ့ကျွန်တော်ညမဖြစ်ဘူးသေးရင်ဆရာတော်ကြီးကိုဒီလိုကျွန်တော်တို့အောင်လန်းဆရာတော်အောင်လန်းဆရာဆိုကျွန်တော်9နိုင်မဟာပလင်ချိတ်ထိုင်နေတာနေတင်ထိုင်ခဲ့2နာရီထိုင်နောက်ပြီးတော့နာရီရှိကျွန်တော်ထိုင်ခဲ့ဒါနဲ့ကျွန်တော်တို့ဘာဖြစ်လို့ဆိုတော့ကိုစဉ်းစားတဲ့ခါမှာရှင်မောင်နှမအတူဝေယဝိသကုသိုလ်ရှင်တွေရမှာကြပါစေချမ်းသာကြပါစေစသအရာရာဆင်ပြေကြပါစေကိုကျမ်းမာစိတ်ချမ်းသာစွာဖြင့်အများအကျိုးသာသနာအကျိုးကိုယ်ပိုင်အကျိုးများကိုလေဟုဆောင်ရွက်နိုင်ကြပါစေအားလုံးသုံးဆောင်နိုင်ပါပြီဘာလို့စင်ကြတော့မတော့ဖြစ်လို့လောဘတဏှာဒေါသတဏှာမောဟတဏှာကိုချုပ်နေတယ်စင်ကြတော့မတော့ဖြစ်ပါတယ်စားရင်မှာဟောက်ပြန်နေခံရတယ်ဖောက်ပြန်နေခံရတယ်ဝေဒနာဖြစ်ပြတိတိသတိအဲ့လိုမက်စိတ်နဲ့စားတဲ့အခါမှာမက်ကနေဝါဒဖြစ်နေပါလေဒါကြောင့်စားတဲ့အခါမှာလည်းသစ္စာလေးပါအတိမစားနေတာပဲဖြစ်ပါလေဘောဘာနဲ့ခဏဖြစ်သွားပြီဆိုရင်တော့မူရိယဒုက္ခဘာသာမိုင်းလို့ပဲစားဟုတ်ဘာသာမရဘူးခေါင်းလာစားပါဟုတ်တယ်အကြောင်းဥပအိမ်မှာပါမရှင်းတာဆိုအခုတရားသမားအားလုံးကပဲလူကြီးတွေတက်တာလည်းသိကြတယ်အဲ့ပြီးပြီအဲ့တော့သူကဘယ်ချိန်မှလည်းတည်ရအောင်မရှိတော့ဘူးအဲ့ဒါအရင်ကကြားလို့ပဲပြောတယ်သူတို့ကတော့အဲ့ဒါအရင်ကတော့